ယခုတင်ဆက်မှာကတော့ဓမ္မဂောတကအဖွဲ့မှစာရေးဆရာဥတုခအထူးစီစဉ်တဲ့တဏှာယူမှကလေးပရာစာရေးထေရအပ္ပဒံဖြစ်ပါတယ်အပ္ပဒံဆိုဒီမှာထေရထေရီယဟန္တာယဟန္တာမေကြီးများကမိမိတို့၏ဘဝဖြစ်စဉ်ကိုပူရန်ကြူးခြင်းပြန်လည်ဟောကြားခြင်းဖြစ်ပါတယ်ထို့ကြောင့်ယခုတဏှာယူမှကလေးဇာလမှာပရာစာရေးထေရီယဟန္တာမေကြီးကိုယ်တိုင်းကသူ့ဘဝသူ့ဖြစ်စဉ်သူ့အမြင်သူ့အတွေ့တွေကိုပြန်လည်ဟောကြားသည့်တရားဖြင့်တမုထူးကြစွာတင်ဆက်ထားခြင်းဖြစ်ပါတယ်သောတာရှင်များထူးထူးခြားခြားနားတော်တာဆင်းတော်မူကြပါခင်ဗျာကျေးဇူးတင်ပါတယ်မိမယောက်ျားမြင်ပန်များသောတနာချစ်ခင်စိတ်ကြွဝင်၍ကြုံပင်တမင့်ဖြစ်လင့်မယွင်းတတ်မဲ့ခြင်း၏တဲ့အဲ့ဒီစာဟာနှောင်းပုတ်ကိုပညာရှိများကကျမကိုတက်တည်ပြပြီးတဏှာယာကဆိုတာမျက်စိလဲတတ်တဲ့အကြောင်းထုံးဟောင်းတဲ့တာရကသုံးမသည့်လင်္ကာဖြစ်เสียရှိပါတယ်။ဘာဖြစ်လို့လဲဆိုတော့သမှုရိယတဏှာရဲ့အဖြစ်ကိုလူဘဝတားရတာအစ်စ်မဟုတ်ပါဘူးလို့အတုလဘဝကအမြင့်နှုတ်ပေးနေတဲ့ဗုဒ္ဓဘာသာခေတ်ကြီးမှာတဏှာကိုဦးစားပေးမိဘတို့ရဲ့ဂုံဟေးကိုမှမထောက်ကျွန်ကလေးတယောက်ကိုလင်းလုခဲ့တာတာဝိထိကြီးကြီးမှာကျမတူဦးသီးတာရှိပါလိမ့်မယ်သခင်နဲ့ကျွန်ဆိုတဲ့အတန်းစားဟာဥထိန်နဲ့ခြေတော့ဒုက္ခလောက်မနီးမဆက်မအပ်မရမှုထိတွေ့နိုင်စရာအကြောင်းမဟုတ်ပါဘူးရှင်အမျိုးလေးပါရဲ့လို့ခွဲကြတဲ့လူစနစ်ကြီးဟာဗ
ဗုဒ္ဓမပွင့်မိကလေးကအယိုးဆွဲအမြင့်တွေလာတဲ့ကိစ္စကြီးပါကျမရဲ့ဖခင်တထေးကြီးဟာတာဝိထီမျိုးမှာအလွန်ထင်ရှားကျွယ်ဝတဲ့မြေပိုင်းရှင်ခတ္တိယမျိုးပါတနေ့တော့ကျမတို့တာဝိထီမျိုးကိုဗုဒ္ဓဂေါရမကြွလာတော်မူပြီးဇေရဝံကျောင်းမှာတရင်သုံးတော်မူပါတယ်အဲ့ဒီအခါမှာတမျိုးလုံးအုံအုံကြွကြွတွားရောက်ဖူးမြော်ကြတယ်ဒါကိုကျမရဲ့ဖေကဘယ်လိုပြောသလဲဆိုတော့ရဟန်းဂေါရမဟာတို့နဲ့
ကျွန်တော်တို့ကဒီ6နှစ်တိုင်တိုင်ပြင်းပြထန်တာလက်ကျင့်ကြတာမှုဒါကိုအဲ့ဒီပါလဲရှိတင်တာတော့ရှိပါလိမ့်မယ်အဲ့ဒါပေမဲ့မဟာမာယာဒေဝီလိုလူမိမ္မာကမွေးတဲ့လူသားတာဖြစ်ပါတယ်ကွာအဲ့ဒါလူနတ်မြမတို့ရဲ့ဆရာလူနတ်မြမတို့ရဲ့ကိုယ်ွယ်ပူဇော်တာကိုခံတိုက်တယ်ဆိုတာတော့ယုတ်ဒီကိုမရှိပါဘူးဟုတ်တာပေါ့လူတွေတဲ့မြတ်တယ်ဆိုတာနတ်မြမတို့တာဖြစ်နိုင်တာပဲ လူပြည့်တဲ့ဘုရားဆိုရင်ကျွန်တော်တို့နေရာတဲ့ဂုရုကြီးတို့ပန်းကြီးတို့လို့နေမှာပေါ့ဟုတ်တယ်မဟုတ်လားဖေဖေဒါပေါ်သားရဲ့လူပညာရှိကြီးပေါ့ဖရာတော်မဟုတ်နိုင်ပါဘူးကွာဟင်မမပါလေမယုံသလိုယုံသလိုနဲ့ဟဲ့ဘယ်ဟာဖြစ်ဖြစ်ကိုညာနဲ့ကိုချင်းချင်းကြည့်ရတာပေါ့မောင်လေးရဲ့သမီးကဖေဖေတို့တာမထင်ညူကြီးကိုရဟန်းတော်မှာကြွလာပြီဇေရွန်ကျောင်းမှာမင်္ဂလာတရားဟောတယ်ကြားလို့သမီးစ
Biro the seko de logi chetwe puka yojara damatave damye. Lami vasida jida. Yahan gormaha katiya tagi windasure amu and wemasa muya. Balumasaunale baby. Balumasaunale so dore sanin witharu fotaru yahamu baby dune dweyo shetin itali. Edite sata de tampa baby. Turogu luji tuji jamana amyurwiga shiko ukayadre. Daja lurile tapia kumi. Yahangor male zapie to abibia. E. Nadniaba zapie au yoya malachine. Yala. Hey, Badra. Amali, nina like that. Kwe, kumabe poro mularore. Mpola naina, dilu tangeji ye. Nibao, me kamero ishila. Oh, mshibao, kamero omero, lero duajare. Dapshin towe, mingo terindu piochen lo. Pamiale, miaro miolung palewe no. Oh, tiara, dimshin mo babu tangeji. Korama bodaja, korama bodaja. Eh, eri korama boda, tota amuri by handle baby. Tune to sa tune to niresu. Now be yamanaria, shikuaresu, pipi biore. เอ้าเอ้าเอริမျိုးเจ้านี่พุทธะก็ฮ้อราเปล่าเจินลุนโกคู่ลาดาเฮ้มิงอ่ะด้วยขอชื่อแต่มิงคลีหล่ะซินซาฉินญีจี้อ่ะบ่เกซุซ้ํามาอ้อดิโลดิโลเวราเลบงโกอากงส่องท้าพี่รอตะเป๋บ้างง่าหยาชื่อแต่พิมนะเสียอีเตียวพุทธะเนี่ยตั้วตุ้ยตะเด้ตะเป๋คันอ่องตั้วดาล่ะอะมะลีเวบาติสกาฉีติงวาระเปลี่ยนอย่างอ่องตั้วดาตอะเมซิ่วินซ้าเสียบาล่ะ ပြမနာဆရာကြီးရဗုဒ္ဓကိုမေးတဲ့တယ်အရှင်ကောရမအရှင်ဟာပြမနာအစ်ဖြစ်ကြောင်းဟောပြောနေတယ်လို့ကြားပါတယ်အရှင်ဟောပြောတဲ့အတိုင်းပြမနာလို့ဝင်ခံပါသလားတဲ့အဲ့ဒီလိုမေးတာဆရာကြီးကဘာသဘောနဲ့တွားမေးရတာလဲဗုဒ္ဓဟာခတ္တိယတာဂီကွင်ဆိုတာလူတိုင်းသိကြတာပဲဗုဒ္ဓရောသူ့ကိုယ်သူပြမနာပါလို့ပြောလို့လားအေးအဲ့ဒါဟိုဆရာကြီးကပြဿနာလုပ်တာပေါ့ဗုဒ္ဓကပြမနာအစ်ဖြစ်တယ်
ตาบีผิดโลพุทธอมีคันบีมะมานากงอยู่เปล่าเด้หมุตาวาระจินต้องเลยสุบีอปุจฉะเมลิจะมะนาไม่หุบบ่าวคัตติยาตาผิดไปเลยส่วนเลยจะมะนาမျိုးเด้นึ่งเลยสุบีนึ่งฉะเมลิติบล่ะเออตุบีฉิบีตุบีฉิบีเอ้หุบตาเวพุทธอะบลูผิดไล่เด้เลยจ้อจิงไล่จ้ะเฮ้อะเตนปุงนาจีเด้อะตะวอเตยา 4 ปากงเซนเนี่ยปกโกโกมาตะมะนะเปมะนะหลุขอเด้เปมะนะอะเสมหุบบ่าเวเนี่ยเปมะนะอะเสหลุยงจีลักขันท่าดากะอะเตนปุงนาจีเว้ผิดเด้เด้ติ้นโกติ้นเปลี่ยนจิ ပြန်စင်းစားတင်ဟာတင့်မိပါနှစ်ပါးတို့ရဲ့တုတ်သွေးကြောင့်တင့်မိခင်ဝမ်းထဲမှာကြီးထွားလာခဲ့ရတယ်။မွေးတော်လဲတင့်မိခင်ရောနေတဲ့ကားပဲသူ့လိုကိုယ်လိုငိုပြီးထွက်လာခဲ့ရတယ်။တင့်မိပါဘိုးဘွားကစားဒီတိုင်းလာခဲ့ကြတာကိုသင်အသိဒီလိုသိရနဲ့ကိုမမြင်ဘူးတဲ့ပြမကြီးကရင်ကတန်တန်ရှင်းရှင်းထွက်လာကြတာပါလို့ဘာကြောင့်ဂုံယူဝင်ကြွားပြီးလူတန်းစားခွဲနေကြတာလဲ။ मुया म्यू योजा दी जाओ, प्यमना हुए, अलोलो प्यमला नहीं जावाबू,
Pimana asit do ye, a chintai carne, pizoma, Pimana asit pit dead. Emily, Emily. Gong like that, man like that, Jesu din like that, barra ye, Jesu din like that. Buddha guru woman suit honey, a coolo, the same pout de la chap, your mehu wrong, as she quit in the bala, be quick. Emily, ngayang, oh, jiko maume, the ngayji, eh. Ming, I did sing in the ashi, hala. Missing when Zamesa, dilu la biora. Dovali, Minkamero, do you than you, Michilo? Take it, Thoromeno. Taru do, Taru tangeji, eh. ສະນິດຈောင်းອ້າຍນ້ອງເທມຍັນລິນຕາກິດສາອະລົນເຈປຽມມາເດຄັດທິຍາမျိုးດູຕະລູດາກູຊາຍາພຸຍາເສດສາຈောင်းລັ້ນຈາລະກະອາຈາຍດາວຕາທະມີຍາກະມີບາຍະອະສີມັນໂອລັກຂັນຍາລະກະທົ່ງຈາຈັມມາຈາລະຕະມິວອ້າຍນ້ອງຍີ້ກູມາປ້ຽວເນພາຕາຢູ່ວາລະຍີ້ຫຍາມມາລະລົດລົດລັດລັດຕ້ວຍຂໍຢູ່ສາລັກຂັນຍິນມາເດຖ້າຈောင်းເພດໍເພຄາ เพดุมันไม่ติเบลุอยวยเบลุเซ็งมันไม่ติเดมีบากาอยู่วีเดลิงกาวเนกูไรตุ่ยปูญญินปูอเก้ขัดพูเดจินพอวูชามิบาบีจิมิบาบีตุ่ยมิบาบีตุ่ยบาโรกูรุลันลังกะพุบาวจมะมิบาออซาอานาออกมาปินบ้านจี้ซัวออกฉีติงลุ่งเนียเดดาตาโซเดจွန်ลุลิงกะลีปอ ยอกยาบีบีที่ขะมะขออาพละเนปูซาปะเมอะลุ่มมันตะมะมะจังยะขันจะออกซ้ําส่งจะกวยตาจีหวยวาตาจีเปดงเลทวยามะมะเปียงด้วยเนกวยมะญิ้งเสบาบูวะออกด้วยเม ก็อยู่เล่นนําบายอสังคาเนยีจีทั้งไปวันยีดิเปวจำมาอองกิยุไซโลถุใหญ่ผู้เวเมงคงเสดุเปอุเมตุกะเมียตุฎฐะอมิยเยหลุอเสปาสะยิงงาลุ่นเนียบิเมออกตั้นจะซงสันนาละอมิยหุ่ช่าบาวจมรุเนตะกว่าปิสิปิสิยาอะต้องซองกู มตุมติยาอองช่องจินยะเดอตันซาเลมหุเตบาวดาจองดามีบามะกะค้านสีอะต้องปิุณีจาดาปอดูบิเมจွန်หาจွန်เมตุฎฐะหาตุฎฐะบาเวตะคินเนจွန်โซรางเหรดิเนฉีบัวดาหาจมรุผีผีเยหลีนันดาดิติยุตันวาระจมเยตะบอกะระพุทธะเยเตยาอะตันจွန်เลลูเวตะคินเลลูเวอะจิ่นเสยไก้กาวนามะก้าวนารามูละเปียวเสียรอชีดาปอลี จม่ากูไรงะจွန်ลุลิงกะเลโกจ่ายหนียินซ้วยสิลุพุทธะเตียโกลักขันมิดาล่ะพุทธะอายุสะโกลักขันลุเวจွန်ลุลิงกะเลโกจ่ายล่ะดะล่ะถ้าเราไม่เปาะแต่ป่าวตูรู้เวเปาะอ่ะมั้ยซื้อยมิงกะเลเตียโกหยอกจ้าติอุกะฉิขွင့်ปั่นผู้โปบ้านจ้าโกกะเคยยินจั่นญาจินจั่นญาบาเลยมั้ยมิงกะเลกะล่ะฉิลุจ่ายลุฉิขွင့်ฉิยีโกตระลุเป้จินล้วยบาเดไม่จ้าป่าวซาซูสิเดลิ လက်ဖြစ်တစ်ထွက်မှာအချက်ပေါင်း100ပြစ်နိုင်တဲ့၄သမအကျော်မှဖြစ်စေအောင်တော့တစ်ချက်မှာမြားတစ်စင်းသာလွှတ်နိုင်ပါတယ်တဲ့မိမသားကယောက်ျားတယောက်ကိုတစ်ချက်ထင်းနဲ့မြားငါးစင်းတိတိပြစ်နိုင်တယ်လေယူပါယုံတတ်တာယုံကန်းနာယုံ
Yadayo, put up a ayun sure, ayungaba myangazimpo. ခင်မရဲ့ကျွန်တော်ပုံမှာတနာတဲ့ချစ်ခင်နေဆိုတာဟာခင်မတို့အနေနဲ့ဝေဆန္ဒလာမင်းကြီးရမိုးဆိုးမှတဲလေးတဲ့ကိုခေါမူးပေါက်ပြရခဏဝင်ကြည့်တယ်လို့ဖြစ်ပါလိမ့်မယ်။တခင်မစိတ်ထွေပြလို့ကစားကြည့်စရာဖြစ်မှာပါ။ကောင်းငင်ကလာမင်းညီပြီးကိုစဉ်းစားတယ်လို့မရှိပါဘူး။ပြီးတော့ကျွန်တော်ဘွားကတခင်မတို့ရဲ့နိုးဝဲကြောင့်မှာတခင်မကိုပြမဆော်ကားကိုထားလို့ခိုးမှုဖွဲ့မှုတော်လန့်ထွက
Nakare. Okay, Kima Mimi. Tara Kima, Machichin Mula, whom will you mean, Pisa? Nay, Chin Tui will be over Malu like the Chichin. Oh, the Kima. Love you, Mala, the Kima. Kima. Means with the Ganapa, but do I am a same engine Mulu Nina Malay? อาบันตระเตยอติยะတော့ဘသူမတုံးဆောင်လို့ပဲရှိပါမလဲအမလီရှိတော်မူလိုက်တာဒီလိုဆိုပြီးပြီနောက်ခါလောင်နောက်ခါဈေးကြောင့်ပေါက်ရရောင်းရမယ်ဒါပဲအထွေရောကြီးအမကြီးလာလာမအောင်ဗမာတော့တော့လောတော့စိနေအပြင်ကပြန်လာပြီတမိရဲ့အိမ်တော်ကြီးကတာကွာတမိရဲ့အိမ်တော်ကြီးအောင်မြင်စွာစစ်စာလာခဲ့ပြီလေဘယ်မျိုးကဘသူသားနဲ့လေသကလာမျိုးက มหาธนะตะเคจี้ยตาเนี่ยดิอัสสะก็တော့ตะมิเดเฉนเนี่ยหลอกจี้ตะบอเปียดาใบแม้โดเนี่ยอะမျိုးตูเดบาตาตูเดงวยเจ๊ก็တော့โดเนี่ยหนักเปียงหลอกฉันตาตะเปียอะมะลีดูนี้บ่าวจมัลละมะกันไหนมาวูตุนเนี่ยกุนนี้ไม่ตูเว่แม้อะเฉชินตูแก่จาดิเลยออกตันจาเลยญิณาเนม ตวยตาริกยุนากะอสะเตยะตุญญะเดอะลีตาแก่บิโกตะนี่เดตะนี่ซิสะจ้องลั้นลาเมยะกะเลมีลาเดต้องไต่ไต่จ้าไก่ไก่ไม่ยุงกะตะบาอากุยะมะมีน้อบาจม่ะไม่ยะบาโดเมไม่ยะบาเมตั้งกองละกวยต้ออุ่นเลมาชิ่นเนปะกงอะเปพงดา มูลุงติ่งไดชะมะไจ๋เวมีทวยไดแท้จม่ะซุ่ยยาบะเมจม่ะดะราติติชะชะน้าถองซะนับบะมะเนอายุแต่ยินอลุขวนกะบะรู้มะมะเมียนออกถั่วปีเตน่านี่กงโกตั้วเอริยะเคม้ามะลาจิงต่องนี่เนาะเคม้ากะลุกไกซ้าต้มโมเจรณามะยูปีชุเป็ดลุเคม้าถั่วขึ้นเมเบ้กี้แม้ตะยวาตะจุ้ยกูถั่วปีจะซุเคม้าซินซ้าบ่าว ခင်မစင်းသားဘောခင်မဘောဟုတ်ခင်မအပြီးစွန့်တော်မှာလားဟိုးဘောဘောကမစွန့်ရင်တရားကိုစွန့်လာတော့အရေးတဲ့ရှေ့ကိုရှေ့တယ်သွားပြောတယ်လို့လို့ကောင်းပါပြီခင်မရေတကယ်ကလည်းကျမကသူ့ကိုမစွန့်နိုင်ဘူးသူကလည်းကျမကိုမစွန့နိုင်ပါဘူးဒီတော့ကျမရဲ့အစီအစဉ်တိုင်းမိဘရဲ့အိမ်မိဘအရှင်အဝါမိဘရဲ့ဂုဏ်သိက္ခာအောင်မှာ เนี่ยกันตะสีมะจอกตุ๊นอกกูไล่เก๋บาเด้ยะมะทาช่วยเจ๋งลงเยเน่ซุนนงโง่โหเด้ชีรอติ๋วนัวยันลงชี You can go away.
ခင်မရှင်ခမင်းလာဖို့တာကတော့ဟုတ်ပါရဲ့နော်ရှင်နေပေကုံမောင်းမယ်ဗျာဒါတာတော့ပြင်ပန်းခံနေသေးတာမောင်ရဲ့ခင်မကခမင်းလေးလာဖို့တာရှုပ်ပင်ရင်ပေးပါစီပေါ့အလကားမောင်ကအစင်းရခံနေတာခင်ပစ္စည်းတွေကစားလို့မကုန်ပါဘူးအမလေးမရပစ္စည်းရတာခိုးပြီးမစားချင်ပါဘူးဗျာဒါဖြစ်လို့လင်းလုတ်စားတဲ့မရကိုကျွေးချင်တာဗျာကျွေးချင်တာဒီတော့မရကလည်းလင်းဝေရဝိစာလေးတို့လိုက်ပြီးလုတ်ပေးချင်နေတာပေါ့လို့ဒါကြောင့်ဟောဒီကမရကိုချစ်ရတာဗျာမောင်ထမ်းလေးတည်းတို့တို့ပေါင်ခဲ့ဖြစ်ကြသူကြီးမောင်ထမ်းလေးတည်းတို့တို့ပေါင်ခဲ့ဖြစ်ကြသူကြီးလက်ရည်တည်းနဲ့ရှင်ရဲ့ကောင်းပါကျူတူပြောနေကျူတူပြောနေလောကရန်လမ်းလျှောက်မှာတို့နေသာမောင်သာသူကြီးချီရမမြစ်တာဆင်လို့သစ္စာပန်းကိုင်းမြန်ရင်ကြည့်ဝေဝဲရှင်မောင်ကိုရွှေပါလိရှင်မောင်ကိုရွှေပါလိရှင်မောင်ကိုရွှေပါလိဒီလိုနဲ့၄၅၆လလောက်ကြာလာတဲ့တနေ့မှာသူ့ဝန်တာအာရပြောမိပါတယ်တရာပါလေခင်မဟိုဟိုလေဟိုဘလို့လဲသူရှက်ခုရှက်ကန်နဲ့ဘာပြောမလို့လဲခင်မမမောင်ရင်တပီးကလေးဆောင်ထားရပြီရှင်းသိရဲ့လားဟေးဟုတ်လားတကယ်လားခင်မဟင်းတကယ်လားဟုတ်ဖင်းနဲ့ပြောမှမလားရှက်စရာကြီးဟာဟေးလောကမှာဖေးဖြီးရတော့မယ်ယောက်ျားငါမငါကွာဒီနေ့အစားခင်မဘာမှပြင်မနာတွေမလုပ်ရတော့ဘူးနော်မနဲ့မိုးမလေးခင်ထမင်းထချက်ပြီးကိုယ်တိုင်သွားမယ်လေတဲကိုလည်းခင်မမလိုက်ခဲ့ရဘူးသိလားမတော်ကတဲ့ရုပ်ပေါ်ချော်ချက်လဲမှဖြင့်ဒုက္ခညနေပဲလဲစောစောပြန်လာပြီးကိုယ်ပဲစားဖို့တောက်ဖို့လုပ်မယ်နော်ဒါဖြင့်အိမ်မှာတနေ့လုံးခင်မပါလုံးနေရမှာလေအိုးတသက်သာသာနေပြီးဘိုက်ထရသားလေးကိုစောင်းရှောက်ရမှာပေါ့မိကြီးနေအော်မိန်းမသားများမိဘတွေကရွှေပေါ်မြရင်တက်တက်လုံးထားခဲ့ပေမဲ့လင်သားရဲ့အပြုစုအယူရောက်ပို့လို့ခုံမင်းလူလာတံမိုးထားရကြပါခလားဒါပေမဲ့မိန်းကလေးများဟာကိုလေးလက်ဝင်နဲ့မိဖွားကြတော့မယ်ဆိုတဲ့အချိန်မျိုးမှာလင်သားဖခင်တို့ထက်မိမချင်းဖြစ်တဲ့ကိုမိခင်ကိုအားကိုးခြင်းနဲ့စိတ်ပါမိမတို့ဓမ္မတာမိခင်သားလင်အကျွမ်းကျင်ဆုံးနားလည်ဆုံးကိုရွေ့ရှိဆုံးဟုတ်လားအသေးမွားကစမေးလို့မြန်းလို့ပြောလို့ဆိုလို့တင့်နေတယ်လေယောက်ျားဖောင်ကြီးမိမမီးနီတနေ့တနေ့ကိုတင်းကြိုင်းခြေလန်းသုံးလန်းနှမ်းနေကြတယ်ဆိုတဲ့စကားကချောက်ချားစရာတရာမိဖွားကနီးအမေတို့ဒီခဏပြန်ရရအောင်နော်ခင်မကိုလိုက်ပို့ပေးပါနော်တောင်စုပလုံစုသာပြည့်ရုံထုံးစံရှိပါတယ်မောင်ရင်ကြာတာတည်တော့ခင်မမြင်ရင်လိုလားကွယ်အိုးတရာလေနမိတ်မရှိနမမရှိဘာဖြစ်လို့တရာတရားမှလဲမိဘမျိုးတို့ရဲ့ငယ်ရိတ်ကိုဖနှောင်းနဲ့တက်ပေါက်ထားတဲ့ငမိုက်သားကြီးကျုံကိုဘဝဆက်ဆက်တောင်ကြည်လင်ကြမတယ်လားညောင်မြင်တော့အုတ်ခဲနဲ့ထူးကျင်တဲ့စိတ်ဟာစင်အေးရစိတ်နိုးသလိုဖြစ်ကုန်မှာဟောဒါရာလိုက်မပို့ဝင်ပါဘူးကွယ်ဘယ်နည်းနဲ့မှမပို့ဝင်ပါဘူးခင်မရဲ့ကိုုံကနေစီလာစီဖြစ်လာပါပြီမမွေးဘူးမဖွားဘူးတဲ့ကျမမမအေယူတာအားကိုးခြင်းနဲ့လေအိုးသူ့ကလိုက်ပို့ခိုင်းလို့တော့ပို့ပြီးမှမဟုတ်ပါဘူးကို့အနေနဲ့ကတော့မိဘနဲ့သားသမီးပဲကျိန်းနာမောင်းနာလောက်ပြင်ကိုဝန်ရင့်မာကြီးနဲ့မှဘယ်နှင်ချရင်မတော့အမေမျက်စိအောင်မှမွေးဖွားပြီးပြီဆိုတော့သူ့အတွက်ပါမျက်ရည်ကန်ထိုးပြီးအမျိုးမျိုးတောင်းပန်မှာပေါ့နောက်ပြီးတော့သမီးအချင်းမိအနှီးတဲ့ညီဦးလေးကိုမခွဲနိုင်တာနဲ့ပဲသမက်ပါလက်ခံမှာတေးကြပါတယ်ငါသွားမယ်သူ့ကိုအတိမပေးပဲသူလဲတဲ့ဆင်းနေတော့အိမ်ကြီးနာချင်းတွေကိုပြောစုမှားကြပြီးခီးသွားလူကြုံနေတဲ့တာဝိထီကိုပြန်မယ်က
แกตะกะมะเอชิอี้โดอ่ะฮ้อดิปิสละยัวโกดาลาแกจ่าดาโอเคตาวุฒิยักโกโซแลชื่อมวยรอบาบูมวยรอบาบูขี้ตั่วตองยောက်ลามาโอเคเจซุติมาเลยอี้โดเอจม้าอูตะลั้นลงสร้างช่องลาจ่าดาโอไม่แม่ชื่อหน่วยเอโกจีนสาจ่าดาบ่ดิ้นเอายอมจ้าฤเวใส่นาเสียก้าวนาอะเปียวโรงก็รอชิคออุติเปยเน่เน่เนี่ยจုတ်ดออี้กะเล้มวยโรงก็มะสู่มีเน่กันเนี่ยไปนาไดดิ้นเอาตลอออแท้นาเลยนี่แซ่ล่ะแซ่ นาวุ้ยเลยเกลียดเดียวกันมันแน่นหลับกันล่ะอ๋อถ้ารอเฮ้ยทำยังไงเลยมือเปลี่ยนทวีมอดีถ้าจะถามบ่ต้องแกนี่เลี้ยชีดงจะมาตัวไล่ป่าวไหมยี่ด้วยตัวไล่ป่าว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 
ตีจำมะกะมวยเกยาบีเลยจำมะเหมี่ยวลิ้นนากะไอ้ยาวมาอเมสีมามวยเมชินนี่ดาอะคูรอลั้นคูละกะเสยะกะลิตะซองก็กำมังกระนตะมวยละยะเดอะผิดเปียวยายจำมะตะสุโทลุกขึ้นหมู่จอกโบมะมีดอมะตุ่ยอเมสีแลเหมี่ยวลิ้นเหม่หมอกกะละกิ้งกวาอ้างเหยเสียจีขะลุติมาอเมตาสุเรสกามะเต็มมามากะละ มีนี่กฤษดาเตลุญโยวากูรังคันซายาโรมีกินโยเยธรรมดากูจีนซะไล่มิบาเรเม็งมูตวยเวเตลุมะตะเต็งอุเปญญะมะคันมะยะไหนเนวีระนาซูจีโฮมะฉิมะซั่นอั้นจิ่งลุอคูกันลุมะจาเกมาเวอุเวลุออดาเมลิจาไล่ยาเปียนโนเฮ้งะเนตะปิ่นชาบีมิตรากะยุนาริฮ้องกะเนถะลาเปียนมาเร ရှင်သွေးဆိုတဲ့ဝေါ်ဟာရကိုအမှတ်တမဲ့ပဲနားလည်ခဲ့တာခပ်ပေါ်ဘောပဲလက်ခံခဲ့တာအခုမှအတိတ်ပဲရှင်းတော့တယ်ကိုရင်ကိုနှလုံးသားတွေကကိုသွေးတစ်စက်တစ်ပေါက်ကကြီးထွားပြီကိုဝင်တဲ့ကိုလာလွယ်လို့ဆယ်လာရောက်အောင်တယူတရာထိမ့်သိမ့်စောင့်ရှောက်လာခဲ့ရတာပါကလားအဲ့ဒါလို့ကိုရင်သွေးကလေးပွေပြီးပီတိဖြစ်နေတော့ มองมิ้นจีตาจม่าหยอกจาบัวกะเนเสียบ่หยอกลาดาอั้นออวนตาต่วยเลยยาบาเดไม่ไล่ตาเข็มมาเอเยเด้นไล่ตาดาราไล่ลาเรเนาะไอ้นี้จีนี่เปียวไล่ตาเนกะดอกะเมียวไล่เกยยาดาบ่จี้ซ้ํามาอูต้อจีเนเมเตี่ยวแท้คลิ้งโกตันจ้าลูดากูตี้ดาบ่ตะกระเด้เปียมะตีก้าวมะเปี่ยวก้าวดีมาดารา งาตาจิตเสียอีบาล่ะกัวเมหูลีตอได้มามวยอ่ะดูมาวนะสุเรนามะเปียอ่ะเก๊ๆดีโลนี่โลไม่ผิดเป้ขิมมาตั่นเซนโมเยมูตั้วชะไลออกเมปี้รอทิ้งขวยบีดารามีโผเป้เมตาพวาปี้ซาเม้มมาดิด้วยมีหลงเป้บัวอะเยจิเด้เผ่ะเลยตูอ่ะเม้มมะตาดิตองตันนี่อ๋อขิมมากูวินชิบีสุเรียดีโลเวโหเม้ดีเม้เนซะสุทาล่ะลิเก๊ๆปี้ยอปัญญายาวมีพวาวตั้วจินไล่ยาเดตาวิถิ อกูช้อๆมุมๆต้าเล่แม่นน่ะเมมิมาต้อเสียมรู้ดอกเนาะอืมลั้นตุ่ยตองยกลามาတော့เตถุ่นตะเตะเมียสกาไม่ชี้จินเนี่ยรออุเปียนเมยออุเปียนเมโตกะลูเนต้ากะลีไปปีณียิงหยัวกูเปลี่ยนไล่เก๋บาเดลินลุ่ดเตลูก็แลต้าเตอมีมุชี้กะเดปูปีอะเยอยู่กิ้วใส่ช้าบาเด ตาตะเมญนาตูลาลุแลลุกกูโปวีจูซาเปลี่ยนมาเดดาบิเมลีจม่านีเนตากะลียะลาเดสุกระเดะกะมีบาเมตตาโกโปโปตริยะนีมีบาเดเลยูสะจาวะ มหาญิมุไนซุมยาลีจีซูทุเตมุยตะมีเกมีมีอาเลนโนตะโกเลนะปิกาลูจิอมุยลุจุยเกรา
kamishya pobhasriya tumbin pyare mimi tamudaya mutura kyuna shiri pesino yanga sirana jinwa shi လေးနှစ်လောက်ကြာလာတဲ့အခါကျမမဒုတိယကိုယ်ဝန်ရှိလာပြန်ပါရောရှင်နေ့စဉ်လာစီလောက်မှာကျမလည်းအရင်ကလိုပဲတာကလေးမဝင်တော့လက်ဆွဲပြီးတာဝေးထီကိုထွက်ခဲ့ပြန်ပါတယ်လူကြုံခီးသွားများကလည်းကိုပြည့်လက်ပြည့်နှုတ်မြက်ကလေးပါမပေါ့မပါမှုတနာကျင်နာစောင့်ရှောက်ကြပါတယ်ဒါပေမဲ့ကျမမအရင်ကတစ်ခေါက်ကလိုကိုလို့လက်လို့မဟုတ်တော့အမိမလိုက်နိုင်လို့လူကြုံများကိုအားနာလာပါတယ်ဟော ဟောဟိုးရှိမအရင်တခါကျမဝင်နာပြီးตาဦးကလေးကိုမီးဖွားခဲ့တဲ့ဇေယျကလေးတောင်မြင်ရပါပြီရှင်ကဲဦးကြီးတို့ဒေါ်ကြီးတို့ရေကျမဒီဇေယျကလေးမှာနားနေခဲ့တော့မယ်ဦးကြီးတို့သာရှေ့ဆက်သွားကြပါတော့ကျမကြောင့်ခီးနှောက်နေကြရုံပဲဟေး တေလောက်ထဲနေလို့ဖြစ်ပါမလားခလေးမရဲ့အေးခလေးနေတာလည်းတစ်ဖက်နဲ့ကိစ္စမရှိပါဘူးတော့သူ့ဖေလည်းနောက်ကလိုက်လာမှသိကြပါရယ်အရင်နဲ့ဒီလိုလိုက်လာတာပါအမ့်ပါအေးဒီမသိပဲထွက်လာရတယ်လို့သူ့ပြောရင်အမေစီလိုက်ဖို့မှမဟုတ်ဘူးတော့ရဲ့မလေးယောက်ျားများပြောပါများမရစကအောင်ရတာပါတော့အေးမရှိဘူးတော့ပြောတာမဟုတ်ပါဘူးကဲသွားမယ်သွားမယ်ဒီမကြီးဟုတ်ကဲ့တော်ဟုတ်ကဲ့ ကျေဒီကမင်းအမေအူတခုခုကိုကစင်ချမ်းတော့လေမီကျမ်းကြီးရဲ့ကြက်စီကကောင်းလိုက်တာဇေယျကလေးတောင်လင်းပါသွားမလားမှန်ပါစေမင်းတားကြောက်တယ်အမေမကြောက်ပါနဲ့တားရင်မကြောက်ပါနဲ့မူးရကျင်လို့လေးတိုက်တာပဲလာလာလာမမေပြေးရမသားလာလာမမေစီလားအော်မင်းမမိုက်မင်းမမိုက်မိဘကိုတော်လှန်ပြီးလင်းနောက်လိုက်ခဲ့တယ်လင်းနဲ့နေပြန်တော့လည်းလင်းစကားကိုနားမထောင် ตาเรากองเนี่ยตวยเลยสุกเกยพี่ถั่วละแกลูกคลีย้อนกาบาลืมมณีเนี่ยตอดีเนี่ยมากูทุกข์กูชาลูกอศีญีซินเยอ่ะบะกอเนี่ยแหละวินเนาะเมอ้อมูซะจีลาบาพี่ตองเฮ้ตาจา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 เฮ้
Mimi baik dia nalu bagu. Bahu mesti bau. Mimi ale hongane hongane tu. Mua ale tahu apa ni rumah. Baik ale alu ale nala babi do. Kima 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 kelai de mima ko te dukha sha ga be pujiya ko atam me dada dada ha ta ta mawana kima le me ni ba la o muiza kle ya le achin tan lan ne kima kima Rita le, Rita. Dara yau la bi, dara yau la bi. Kima, Kima. Ta. Kima. Ta. Kima tri yau la eh. Mame, mame, dara yau la bi. Kima, Kima, dara le. Amale. Dara ye, Kima apse ko chi ba. Oh. Kima ta ngai le ya le wen a chun ni bi. Mungone mungone, khong kai ni le me. Kima o khwin lo ba ro dara ye. Kuri maka tayo lima dukha pimi datang mamare. Naku mau naga tepua maku atatanung nibami. Kima
ီပေးပါရနော်နော်ဟိုးဒါလေးပြောမနေနဲ့တော့ကဲကဲခလေးရောခင်မပါတုတ်တင်ရအောင်မောင်းလို့ပေးမယ်တရားရေမရအပေါ်မှာကောင်းလာ ਈ လားခွင့်လွတ်နိုင်လာ ਈ လားဟင်မိပါဘူးပုံကံပြီးလင်းမျက်နှာတရွာထင်လို့မျိုးပါစွန့်ကြည့်ပြီးကို့အပေါ်ချစ်ခင်နေမရကိုမတနာပဲနေနိုင်မလားခင်မရေကဲခင်မရှင်ဒါရာထင်းရှာရင်မီးဖို့ပေးမယ်အိုးမောင်ကလည်းနေဝင်ကန်နီးမိုးမောင်နေမှာအေးလေကွာနေဝင်ကန်နီးလို့ပိုရေးကြည့်တာပေါ့ခင်မရေတော်တော်ကြမိုးကရွာချင်းရွာဦးမှာမီးဖို့မရှိရင်ခင်မရောကလေးတွေပါချမ်းလို့တုံးနေကြမယ်ပိုနာဒီနာလေပြင်းတက်လို့တက်ချောက်ကျိုးတွေအများကြီးကဲမောင်တော့ရှောက်မယ်နော်ไอ้เปียวตัวฮ้อมูเซ่หลูเต็มเม้ดิแลล้วนกุเจ๋กะลีดิแลอย่างต๊อกนี่ตาเวหึคุณน่ะซินเจ๋ดองมีท่องนี่บ่บ่ล่ะญาอุกระเรยะถั่วตั้วไล่ตาอะคู่เฉิงที่เปี้ยนมะลาบุงท่อกดอตันเนาะตันเนาะลิ้นสกาโกมะนากันเนมะยาลิ้นลูกโกสั่นจินเนมีนะทุกข์ไปดะเอ็งดูโกมะจีดูโลสุขเลยนะตะรายโอ้ဒီလိုနဲ့မင်းရဲ့မိတ္တရာမဟုတ်ပါဘူး။သူ့ညီငါနောက်ကိုတပင်တပန်းလိုက်လာမလဲ။တတာမောင်ဝင်းနဒရာကြီးလို့អော်ခေါ်လိုက်စမ်း။ဒရာရဲ့ဒရာရဲ့လာပါတော့။မမေဒရာလည်းလာသေးဘူရောင်နီလာလို့အာယုံအောင်တက်ပြီအစင်းစီအောင်ကောင်းကင်ကရွှေဝါရောင်ပြောင်းပြီးရောင်ကြီးရောင်မောင်းတက်လို့လာပါပြီတောတောင်အရက်တခွင်ကိုကြီးကြီးလင်းလင်းပွဲပြစွာမြင်ရပါပြီကျမသူ့ကိုကိုယ်တိုင်ရှာတော့မယ်ရှာလို့မှမတွေ့ရင်တော့ကျမတို့တားမိတဲ့တွေကိုစွန့်ခွာသွားတာသိကြပြီပေါ့ဒီတော့လေတာဝိတိကိုခရီးတဝက်လောက်တန်းလို့တော့တာမို့ကိုကံကိုအာကိုပြီးစွတ်တိုးလို့ရှောက်ယုံပေါ့သူနုနုတာနုနုအပြူစီအကလည်းဥမမဲစားမမြောက်ခလေးနှစ်ယောက်နဲ့မွေးစားကိုရင်ဝဲပိုက်အကြီးကလေးကိုလက်ကဆွဲပြီးအာခဲလို့ဇရက်ပေါ်ကဆင်းခဲ့ရပါတယ်ဇရက်နဲ့တကော်လောက်မှမကွာတဲ့ခြုံဆက်တစ်ခုမှာသူလေသူဘူးလို့ပလက်နာခြေပြက်လက်ပြက်အိမ်မောကြနေတဲ့ပုံတရံနဲ့ဒါရာဒါရာဟိုမမမေဒါရာအိတ်နေရဲ့အေးကွယ်သူကမြတနေကောင်လည်းခရိုက်ကရဲ့အမောတမန်းလိုက်လာရတညလုံးနဲ့မအိတ်မနေမမီကိုပြူစုရတာနဲ့ခြေကုံလက်ပန်းကြပြီးနှိမ့်နှိမ့်ချက်ချက်ဒီမလာအိတ်ပျော်နေတာ哦ဝင်းတာအားရကျမတို့တာမိရှေ့တိုးပြီးသူ့ကိုနှိုးမလို့လဲအနာကတ်လိုက်ရောအမလီအမလီမွေဟောက်ကြီးတတလာလာလာမမေနောက်လာမမေနောက်လာကျမကျမရိပ်မိပါပြီကျမသိပါပြီမိုးဆူဆူမအသာအေးညူမဲပြီကျစလက်ကလင်းနေတာဟာညကလေးကမွေအပေါက်ခံပြီးအစိတ်မွန်လို့မကြည့်မဆက်အသက်ဆုံးရှုံးရတာပေါ့မွေရင်မူတာမကင်းနေညကြီးမင်းကြီးမဒီမမတိမွေမမတိဆွေမိဆွေရဆွေရှာရင်အပေါက်ခံရတာဖြစ်မှာပေါ့ကျမကြောင့်ကျမကြောင့်လေကိုကျမတက်လိုက်ဘလို့ပါပဲကာလာရဲ့ကာလာရဲ့မွေဟောက်ကြီးထွက်သွားမှကြက်တီတရားကထပြီးသူ့ကိုသွားပြီးစမ်းလိုက်ပါတယ်အေးစက်တောင့်တင်းနေရှာပြီလေအိုးတော်တော်ရဲ့လုံးလုံးလို့ရ။ကျင်းထုံးမနာချစ်လို့လို့။သားကိုဆွေ
တ်ခုကြောင်လျှောက်ကြအပြေးလွှတ်ထွက်ခဲ့ပြီပါတွေ့ကြည့်လိုက်လင်တယောက်လုံးရဲ့အလောင်းကိုခွေစားစားနဒနနာတောင်းမဲ့ပြစ်ထားကြရတယ်လို့ပါပဲဒါပေမဲ့ကျမဗာမြတ်တက်နိုင်ပါလေတွေ့နူနူတာနူနူမြေကြီးကလေးမှရင်မဖုံနဲ့ကတုံးသေးတဲ့ကလေးမှမတင်ခဲ့နိုင်တကယ်ငပြောတော့လက်ပတ်လုံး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 ဆုံးခဲ့ရပါပြီအသင်းတော်လိုက်တာတော့ရေခင်မသွားပေါ့သွားပေါ့နေကလေးနေနေဝါချီလို့ဒါကြီးခဲ့အာကြီးလေးကကျမရဲ့ခါဝုတ်ကိုဆွဲပြီးတီတီပြောလာတယ်လို့ဂျင်ခွေလေးကအငြင်းရလက်တအားအဖြစ်နေကြတာကျမမှတော့မချတဲ့ချက်ကြတဲ့ချက်ပါပဲမျက်စိအစစမ်းမြင်မြင်မြင်နေတာကကျမလွန့်ပြစ်ခဲ့ရတဲ့အတားအလောင်းကျမယောက်ျားရဲ့လွန်းလွန်းလပ်လပ်အလောင်းလေးအရင်တော့ဝိညာဉ်မဲ့တဲ့တကယ်စယုံလို့တစိုက်မမတ်ရှောင်လာလိုက်တာကျမတို့ရဲ့ရှိမတဝိုးဝေါ်တည်တည်မြည်ဟာကလန့်ခံနေတဲ့ရမားเจ้าကြီးကိုမြည်အောင်မသတိဝင်လာပါလို့ရေမလမ်းမလာလည်းချင်ပါရဲ့ဘာမသတိရလဲသတိရပြီဒါရနဲ့တာဝိတိကထွက်ပြေးလာကြတော့လေဒီခီးရလာလို့ဒီချောင်းကိုဖျက်ခဲ့ရတာပဲ။အဲ့ဒီတုန်းကတော့တပေါင်းတခုနွေဦးမှု၆၆တွေးတွေးတဲပြင်းနဲ့တိမ်မစိတ်ရင်ပြောအောင်မဖန်ခဲ့တာပေါ့။သူ့ကျင်စားမောင်မကိန်းနေရလက်တွေ။ဘယ်ကမှပြေးရလို့ရ။ကစားကြသေးတာပဲ။အိုးဒီတော့ရေ။ခင်မတော့လိုက်ပြေးချင်မှာကြီးကွယ်။အခုကမင်းညတညာလို့တဲတဲ့နေနေရွာလေးလူကချောင်းရဲ့အညာအဝေးမှာရှိတဲ့စိမ့်ရဲ့မျိုးမတောင်ဆွေတောင်နှမ်းတွေကတောင်ကြရီချောင်းပေါက်လို့စီရနဲ့မြကြီးပမာရှိနေပါလေ။ဒါိုက်တယောများမျိုးပါလာကြတဲ့အရှင်အဟုန်ကိုကြည့်ရုံနဲ့ဝလုံးလို့စီးနေတာတိတာလှပါလေ။တပင်ကြီးငယ်တို့အမှုကကျွတ်ပါလာကြတယ်လေ။တလိပ်ဆန်းနေမသေးမရှင်မျိုးပါလာကြတွေကလည်းစူးလို့မြင်လို့တကယ်နေပေါ်မှာတွေ့ကပ်လိုက်ပါလားရှာတဲ့ကျင့်ငယ်ငှက်ငယ်နဲ့ရှင့်လူကျွတ်တို့တော်ဟာလေးများဟုတော့ကောင်းမြတ်ပြန်ဝဲနေတဲ့စုံကြီးများကမေကနဲ့မေကနဲ့စီးတုပ်ပြီးချီးချီသွားတာကြောက်စရာကြီးပါလားမေသာဓမီသာတဲ့ဘာမှလည်းမသာသေးဘူးအိုးမပူဆန်းနဲ့ตายရဲ့လူကြီးမှဒုက္ခများရတဲ့အထင်သာဓမီသာတဲ့သာမီသာတဲ့တောင်ညချောင်းကြီးကိုကြည်ပြီးမကူးမမပြတ်နိုင်။ကိုင်းယူကမှန်းနေရတဲ့အထက်သားကြီးကဓမင်းစာလို့ဟော။သားကြီးကနင်းလို့ဟာလို့။အော်အတော်စိတ်ဆင်းရဲရပါခလား။သူ့ခင်ဗျာနဲ့တောင်လေးကမြက်ပြတ်ခမ်းတယ်လို့မအိမ်မိုက်လို့အငငအမှုမှုဖြစ်နေကြရတာနော်။ဓမင်းစာလေးဓမင်းစာလေး။ဘာရဲ့မမူပါနဲ့။ချောင်းဟူးဘက်ကိုင်းရောက်ရင်လူနီအင်ဂျင်နဲ့နှီးတော့မှာပါနော်။အဲ့ဒီတော့မမီတောင်းပြီးကျွေးပါမယ်တားရဲ့နော်တက်တက်မြန်မြန်သွားပါလားလို့အေးအေးအေးသွားမယ်သွားမယ်နော်သွားမယ်ဟုတ်ပါလေဒီချောင်းကိုဖြတ်နိုင်မှလူကြီးရောကလေးပါအငါဘေးကလွတ်ကြမယ်လေနေရလဲမွန်းအောင်တဲ့တော်မယ်ရေစီးတံတွေရဲ့ရေကပေါင်းနေရင်စုလောက်ပဲနဲ့မှာပါတဲချောင်းရမချောင်းတောင်ကြချောင်းပဲဟာဒါပေမဲ့ကလေးနှစ်ယောက်စလုံးကိုခြီးသွားလို့တော့မဖြစ်နိုင်ဘူးလေချောင်းကျဲကအတောင်50လောက်ဆိုတော့တဖက်ကန်းကိုတယောက်စီတစ်ခေါက်စီလီပို့မှကိုဖိုလည်းအငြိကင်းသူတို့မှလည်းဘေးကင်းနိုင်စရာရှိပါတယ်ဟဲတက်နိုင်ပါဘူးကူရတော့မှာပေါ့ကဲငုံနာတားရည်ကဒီချောင်းကန်းနဲ့မှခဏနေနေတော့တာโอ้มิมี่อ่ะนี่ก็เพื่อนกันตั้วปุ๊ท่าได้อ่ะอุ๋มนี่รอบต่อเข้าเปลี่ยนมิมี่อ่ะตั้วอยู่ลาขอมาป้อเนาะตาเนาะตั้วมาตะคาเลยไล่แกมาป้อโอ้2รอบสะลุงก็ไม่เต็มไหนมึงติเหรอล่ะไม่อยู่แล้วเล็ดต้วยตั้วหลูย่าล่ะหมอบู
ตาเลยมะล่ะน้องๆตาน้องขณะนี้บ่ตาเอ้หนีแค่บ่ศีรษะกูไม่ซึ้งเนี่ยเนาะดิมาเว้หนีขึ้นล่ะตาตูน้าเลยอ่ะตันเนี่ยมาจาดิตั้งเนี่ยกูป่วยฉี่โหลปองหูหลอกอยู่ได้ซึ้งแจกเคยอ่ะดิซีไล่เตยจี้ไล่เตอะหงตะเล่งกอกกุยคลีเนี่ยตะกว่าไดตะโยเรเมียวบ่มาตองอ้าเนี่ยขนเนี่ยยุ้งกันเผ็ดตันอ่ะบ่าดิเยซี้นี่ได้ตันเฮียเพิ่นตีเมียอากระดวนเพ้ยดิตะแฮๆยีดิลูกบ่าดิ ตะเพ็ดกันหูยောက်တော့တွေ့ချောက်တယ်နေရာမှာမွေးကင်းစာလေးကိုနင်းနင်းထွေးထွေးပြင်အောင်အနှီးတုတ်ကလေးနဲ့ထုတ်ထားခဲ့ပြီးကြံရည်သူသားကြီးထံသို့ပြန်မိကူးရပါတယ်ခလေးငယ်နီတာရဲ့ကအနှီးထဲမှာရက်ကန်ရက်ကန်နေတယ်ကျမမှာချောင်းလေလောက်ရှိသေးတယ်အမလေးအမလေးအမလေးကျမပါလေးကိုသွားသွားပါပြီတော့အမလေးလောက်ကြပါအောင်လောက်ကြပါအောင်ရွှေရွှေရွှေတစ္ဆက်ကအော်လက်ခုပ်ကတီးလို့ချုံနေပြီမေ ต้นเตยเฮาเราจะมาปองกว่าผัดลูกมัดแตกจีนี่เดต้าจีบ่มนาเสร็จก็ยันต้านหลุดตัวบาบีจาบิเมจมมาตวยอยู่ตวยราเนอ๋อเมียไหนมาอูช่วยช่วยช่วยละกายาฉีกายาเนยีเด้มากระดิงกระวาเนเล้มะลุปิวมะลุงูจี้จมมาขึ้นนี่ดาปออะดิอะคามากั้นซักกะมองวะนากะแลตู้โคเรมัดลูกจีซักโกซึ้งละเปลี่ยนมาบีฮะต้ามะลาเกเนมะลาเกเน ดีกว่าจะมาอ้อนี่ราเจ้าอาลันอ้าวัววาเนี่ยมะลงกระดวยขึ้นนี่บาเลยเมยดาวคลีอ่ะไม่ตื่นดีซักโกซิ้นล่ะบาบีฮะต้าไม่ซิ้นแน่ไม่ซิ้นแน่เมเมลาแก่เมเมลาแก่เมไม่ซิ้นแน่ดาวเวต้าตู้อคอเรมัดบีซิ้นล่ะไล่ไล่ตาอะเมจีเรเมียวบ่าอีตอจีเรเมียวบ่าบาตั้งบาตั้งอยากจะมาวะลงรูปเปลี่ยนไล่บาเด้ดาบิเมจะตั้วกระเดียทีนี้พ่อบ่มะหอกเว้ย เว็บโพดเว็บดีใจดีป่าตัวนั้นมันไม่ช่วยไล่ไม่ไล่ไปบ่ว่าเตียเหล่าที่จมบ่ตะลิงดูป่าตัวนี้เนาะยีนิมูลูกกูอัตตะกูมะเน้นดูไปอ่ะบ่าโหลชิอะมะลิอะมะลิจะดีกันมูป่ามันเนี่ยกังหมดเลยชาวเจ็ดติลงเนี่ยดูท่องเยจาเลยนอกกะอีตะกูลงอหม่องนี้พุ่งตัวเราดาบ่แม่ชิ ญาติผุ่นจิไล่ดอกนี่กินนี้เป่งตะระหาโหตะวะหลุโลเนี่ยเป็ดกวยตัวบาบีอเมจม้าแอดเดียวตะอ้าออเนเนี่ยดูเนี่ยถ่าไล่เด้ถ่าบีจิ้งฉ่ายกระลุงงุ้งเนี่ยสู้จုံอะล้งส่งโกคงงาล้วกาเนี่ยตะอ้าบาปี้เนียบาบี มาจ้ามาจ้าเดลิ่งกอกกุยเล้ยล้วยลิ่งคว้าบิเมมะนามะจินลีอลินโลจม้าเยใส่แท้มาอเมอเมโซเดอติตาชิเนดโนจม้านานะเพ่มาร่อเยเฮเตเยเฮโนกระดอลงยาตันเป้บิไว้อ่อเนดโนจ้าหนีบาร่อเดอเม มาบ่าวเนเนลีมาเลยไม่เป็นมั้งมาบ่าวถ้าจังเนเนลีมาไม่ยะมะนาเก๋บ่าวพอจม้าอเมชื่อเดตาวิถีเมียวซินจีบงหนองหยอกลาบิจม้าปี้โลก้องนองปี้โลอะชิงยะดงปี้โลอะยะตาชื่อดงเฮ้ๆโหมาเมกิเนปี้ให้ไหลก้องโหมาขึ้นละโลกะเลยเฮ้ยกูละเฮ้ยละเฮ้ยละเฮ้ยเฮ้ยกูละเลยตะลีโกนี่เนี่ยกำมาเลยยะกวยละอะเม จม้ามิ้วไถกันนัดสิงกูผัดแค่บีฮ้อมิ้วยูกูลุนแค่บีมิ้วระก้าเนี่ยจ้องกูผัดแค่บีมิ้วตวินกูวิงแค่บีฮ่าดีมาเตดิ้งกุฮ่าดีมาปานอุยฮ่าดีมามิ้วเหล่เซฮ่าดีมากงเตยฮ่าดากะปวยซาจันฮ่าดีมาตะจวยบัน
hari ma tathe yait da ha ha he jama myesi shi ma pyu cha ni de jama ru dai jama mi ba mya ya ke ha jama wo mwe de de pei man ni ဟဲဘေးကမင်းကလေးလေဒီလိုလုံးဝပြည့်လာနေတယ်ဘေးကဘိုးရောခါလာတယ်ဘယ်လိုလုပ်ရမလဲအဲစိတ်မနှဲ့ရလားယေဒီမှာတော့မပါလေဒီကလေးမလေးကိုဒါဒါကျမတို့တိုက်မှုလိုက်မင်းကဘယ်သူလဲဘေးကလေဒီမှာဝရင်းကလာစားမအောင်ဟာအမလေးတခင်မလေးပါလားကျွန်တော်ကျွန်ကောင်းကြီးဝရင်းကမှတ်မိသေးရဲ့လားအိုးမှတ်မိတာပေါ့ဝရင်းကအလူကောင်းကြီးဝရင်ကကျမနဲ့မတွေ့တာငါးနှစ်လောက်ရှိသေးတာအင်းနေပါဦးတခင်မလေးဘာဖြစ်လာတာလဲဟင်ကျမကိုမမေးပါနဲ့ဦးကျမကမေးပြရစီအမေတို့အဖေတို့ရောမောင်လေးရောသူတို့ဘယ်မှာလဲဒီတိတ်ကြီးကဘာဖြစ်တာလဲဝရင်တို့ဘာလုပ်နေကြတာလဲဟင်းတခင်မလေးဝရင်ဘယ်လိုပြောရမလဲတခင်ကြီးရောတခင်မကြီးရောတခင်လေးရောဒီတိုက်ကြီးပြီလို့သေကုန်ကြပြီဘယ်နဲ့ဘယ်နဲ့မနေ့ကတမျိုးလုံးလေကြီးမိုးကြီးကြလို့တိုက်ဆွေးတိုက်ဟောင်းကြီးတွေပြုံးကြတာနေရာနှံ့ပြပါပဲဒါကြောင့်ကြာကြောင့်နေလေကပဲသားမီသားဖတ်သုံးလုံးကြီးမင်းတင်ယူလိုက်ရလို့ဘူးတော့မစဲသေးပါဘူးအခင်မလေးအခင်မလေးအခင်မလေးတတိထားပါအခင်မလေးရဲ့ဘာကိုတတိထားမှလဲဝရင်းနော်ဖရအလိုအတိုင်းပြည့်ရရတာပူဆွေးမနေပါနဲ့တခင်မရဲ့ပူဆွေးရမယ်ဟုတ်လားဝရိန်နာဒီမှာဝရိန်နာတခင်မနဲ့ထွက်ပြေးတယ်ဒါတော့သိတယ်မလားဟင်ဝရိန်နာသိတာပေါ့တခင်မအခု तू သေးသွားပြီသိလားဒီလာတဲ့လမ်းမှာညပဲမွေးပေါက်ခံလို့သေသွားပြီဟိုးဖြစ်ရလေတခင်မရဲ့နောက်ပြီးတခင်မရဲ့မွေးကစားသားလေးကိုစွန့်ရရတုတ်သွားတယ်လေဖယားဖယားအကြီးလေးရရည်ရည်မျိုးပါသွားလို့ဆုံးမြန်ရော။အိုးဖရာကြေတော်မူပါ။အဲ့ဒီအပူတွေအမေကိုပြောပြခြင်းလုံးလို့ပြေးလာခဲ့တာ။အခုပြောပြဖို့အမေလည်းသေးသေး။အဖေလည်းသေးပြီးမောင်လေးပါသေးပြီဆိုတော့သခင်မအဖေကပူစရာမဟုတ်တော့ပါဘူး။ဟဲ့ဒါတည်း။ဒီစရာကောင်းလာပြီ။တကယ်ပဲတကယ်ပဲ။ဒီစရာငါယူတာမဟုတ်ဘူးပဲအပူလုံးတာအပူလုံးတာဟာဒီအင်းဒီလုံးကြီးကငါပူလိုက်တာကျင်းညွတ်လိုက်တာချုပ်ချင်းလိုက်တာတာတာအသက်ရှူလို့မဝဘူးဟဲ့ဝိုင်းဩကြတဲ့အတန်းကြီးရှောင်ပြေးကြတဲ့လူတွေထွက်ပြေးကြတဲ့မိန်းမတွေသူတို့နားနေလို့အလကားပဲကျမသားလေးတို့လက်ရှာအမေကျမရဲ့ဓာတ်ကိုလက်ရှာအမေသူတို့ကိုမတွေ့ရင်အမေကိုရှာပြီးတိုင်ပြောမယ်ဒါမှမဟုတ်လေအဖေကိုပေါ့မောင်လေးဆိုလဲအားကိုးရမှာသွားမယ်သွားမယ်သွားတော့မယ်ဗုဒ္ဓခေတ်အခါကမာကရဘာသာစကားသာပြောကြတာဖြစ်လို့တော့ကိုတုံးလုံးနဲ့ရွာယူကိုပေါ့ရှောက်ပြေးတဲ့အတွက်ကျမကိုဗရာစာကြီးလို့ခေါ်ကြတာဖြစ်ပါတယ်ဗရာဆိုတဲ့ပါဠိစကားကခါဝမပါဗလာကိုဒီစာရစာရီဆိုတာကလှဲ့လဲသွားလာသူဒါကြောင့်ဗရာစာကြီးတဲ့ကျမရဲ့ငယ်နာမည်ပျောက်ပြီးအဝိမပါပဲရှောက်ပြီးရှောက်သွားလို့အိနာမည်ရခဲ့ခြင်းဖြစ်ပါတယ်ကျမဒီလိုရှောက်နေတာဘယ်နှစ်ရက်ဘယ်နှစ်နှစ်ဘယ်နှစ်လကြာခဲ့ပြီလေတော့မသိဘူးသိလဲမသိချင်ပါဘူးဟိဟိလူစုလီဝေးရှိတဲ့နေရာရှားမှာကကျမအလုပ်ပဲဟာဟာဦးဟဲ့ဗရာဇာရီမလာနဲ့မလာနဲ့တွားတွားတွားတခြားနေရာကိုတွားရိုက်ထုတ်လိုက်ကြမှာဒီယူမှာအမလေးအဖြစ်နဲ့ပဲအကျိုးနဲ့လောလောဆယ်မှာချင်ပါလူတွေကကျမကိုတွန်းတိုးနှင်းနေကြတယ်ကျမကမတော်ဘူးဆွဲလွဲခေါ်ထုတ်ကြတယ်ကျမကမလှောက်ပါဟာဟာရိုက်ပုတ်ထိုးကြိတ်ကြတယ်ဟီးကျမကမထီးပါဘူးဟာဟာအဲ့ဒါလိုယုတ်ယုတ်ရရဖြစ်နေတော့ကြီးစွာဒုက္ခပြင်းထန်လာသောတောကမိကြီး
Nini tau lang ke yang tau cha da ka tau ke ya thri me ya me ba nge ku sun ye so yin nyuk ye sa ji twi lin tia win we kai khe tai le yue mi ne pha mong ji ba song ya ya yu chong cha ngu jue pu swe bia nau dauk da ya ya twa lan le pa a we ma ka phe thame nga yin nga pain ka jong li chi thami bara sa yi ချမ်းမြေလိုက်တဲ့တတ်သားရုံရဲ့ခုံးစာများကိုစီစိန်လိုက်ရင်နူးညံ့စိတ်ဝင်လွားတယ်လို့တာယာနူးညံ့တဲ့အသားကျမရဲ့နားထဲဦးရမကတကူလုံးမှရှိသမျှမွေးညင်းပေါက်တွေတဲ့ကစိတ်ဝင်တယ်လို့ဝင်လာပြီးမင်းတို့မြပူလာနေတဲ့ကျမနှလုံးသွေးပဲကိုမင်းနဲ့သွပြန်လိုက်တယ်လို့ထူးထူးခြားခြားခံစားလိုက်ရပါပြီအဲဒီအခါမှာ ကျမဟုတ်ဆွဲတဲ့လူတွေကလည်းရှဲကနေဖြစ်သွားကြပါတယ်။ဘုရားမြတ်စွာကခေါ်တော်မူနေတဲ့ဗရာသာကြီး။ဘာပြောတယ်ဘုရား။ဘုရား။အမလေး။အမလေး။ကျမမှာရှက်ကြောက်ကြီးစွာနဲ့ကိုကိုကြုံပြီးလက်နဲ့ဖက်ကရင်အုပ်လျက်သာရှိနေပါပြီ။အနာကလူတွေကကျမတတိကတ်လာပြီးရှက်ကြောက်တက်မှန်တိလာတယ်ဆိုရင်ပဲ ကျင်းညာနာနဲ့သူတို့ရဲ့တပည့်ကလေးကောင်းတင်ပေါ်ဝါလေးမြောက်ကိုပေးကမ်းကြပါတယ်။ကျမလည်းကျေးဇူးတင်စားယူပြီးသူတို့တိတ်တိတ်ဝစ်လိုက်ပါတယ်။ဗုဒ္ဓကနှုတ်ခွန်းတော်လှည့်၍အတိမတ်ပြုလိုက်တယ်။ခေါ်တော်မူလိုက်တယ်ဆိုတာနဲ့ပြိတ္တကကျမကိုအရေးတရူလမ်းဖယ်ပေးကြတယ်။ရှေ့ဆောင်ဆေးရွက်လုတ်တဲ့လူကလုံပြီးလမ်းရှင်းပေးကြတယ်။ဒီလိုနဲ့ပဲဗုဒ္ဓသခင်ရဲ့မျက်မှောက်တော်
ဖြစ်လာပါတယ်သူဘီမဲ့လဲပရာဇာဤထေကြီးလို့ပဲခေါ်နေကြတာကရှက်စရာတော့အကောင်းလားသို့တော်လည်းလေမဟာနဖူးဇာမှာနှစ်သာလူသာပြီးခရယာမြူးကြွားခဲ့လို့တဏှာယူမှကလေးဖြစ်ရတာကတိုင်းကျော်ပြေကျော်မှုခေါ်ကြပါစေတော့ခေါ်ကြပါစေတော့ဝိတ္တဒုက္ခလူညာဧက ဓမ္မခန်းအစနဲ့အနိယဆောင်ပါပြီ
palu Begari chibama Matwe yue padamu Eerde gambe kwe Wini yama Eerde ne Arhatame na au Swan sao mule dri အကယ်ဒမီကျင်းကျွဲ့ဒါသလူလင်းဖြစ်ရုပ်ရှင်မင်းသားဆုံးဆုံးနိုင်ပထမကြီးဖြစ်ဦးစံမှုသူတို့ကခေါင်းဆောင်ရွက်ဓမ္မကောဒကအဖွဲ့သားများပါဝင်ပါတယ်ပနာမနဲ့ဏီတုံးကျဲကိုစန္ဒယာဖြစ်စွေကရေးသားပြီးအစိုးရမမအေးကသူဆိုရွက်ဇဝင်တဲများကိုစန္ဒယာကိုအောင်ဘုကရေးသားကအစိုးရအေးစွေနဲ့ရဲကျော်စွာတို့ကကျူးရင်ပါလိဒုတိယစန္ဒယာဖြစ်စွေအဖွဲ့မှာအသုံးတော်ခံရက် ဧဝံကိုသံမြတ်ဖက်ကအတံအံယူကိုသွင်းထားပါသည်။သောတာပန်များသုခိယတဏံပရိဟာရံကြပါခင်ဗျာ။